ထောင်ကိုရာရှိစက်တုံးကုနှင့်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်၂၆ဦးအောင်မြင့်နှင့်ထောကျူကျူအီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေထောပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းတို့မိသားစုကစီစဉ်ဆောင်ရွက်ပြီးထောယူပါဆောင်မင်းမှဖက်ကြားခြင်းဖြစ်ပါသည်တရားမှဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးတင်အောင် အဖွဲ့ဝင်များအဖြစ်ဦးခင်ဆောင်မုံနှင့်ဦးအေးမောင်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ဦးအောင်မြင့်နှင့်ထောကျူကျူထောင်960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြပ်ရေးအောက်ပရိပုံမှဆနစ်တက်ကာကြီးအရာနိုတစ်စာပေးရာတွင်အင်ရှင်သည်တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကကိုသာတောင်းခံခွင့်ရှိခြင်းရှင်းငှားရမ်းကထက် ပို၍တောင်းခံထားသောနိုတစ်စာအပေါ်အခြေခံ၍အိမ်နှင်လိုမှုမစွဲနိုင်ခြင်းဆုံးဖြတ်ချက်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြပ်ရေးအောက်ပရိပုံမှဆနစ်တက်ကာကြီးအရာပေးပို့သောနိုတစ်စာတွင်အင်ရှင်သည်တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကကိုသာတောင်းခံခွင့်ရှိသည် စံငှားရမ်းကတတ်မှတ်ပြီးသည့်ဥပစာအတွက်တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကမှာစံငှားရမ်းကသာဖြစ်သည်အင်ရှင်ဒေါ်ကျူကျူသည်တတ်တေခံခါကြီးနိုတစ်စာ၌တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကထက်ပိုမိုတောင်းခံထားကြောင်းပေါ်ပေါက်နေသဖြင့်ရင်းနိုတစ်စာမှာအဆိုပါဥပဒေပုံမှဆနစ်တက်ကာကြီးပါပြဋ္ဌာန်းချက်များနှင့်မညီညွတ်သောကြောင့် ထိုနိုတစ်စာအပေါ်အခြေခံ၍အင်္ဂါအပေါ်နှင်လိုမှုမစွဲဆိုနိုင်ပေအယူခံတရားလိုအတွက်ဥရှိန်လှိုင်းဗဟိုတရားယုံရှိနေကိုစားဦးစိုးမြင့်ဗဟိုတရားယုံရှိနေကရေးသားရှောက်လက်ချက်တင်သည်အယူခံတရားပြိုင်အတွက်ဦးကျော်စိန်အောင်ဗဟိုတရားယုံရှိနေတောင်းကလာပါမျိုးနယ်တရားယုံတရားမကြီးမှုအမှတ်၉၃၉တွင်အယူခံတရားပြိုင်ဒေါ်ကျူကျူက အင်းရှင်အဖြစ်ဖြင့်အင်္ဂါဦးအောင်မြင့်အပေါ်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြပ်ရေးအောက်ပရိပုံမှဆနစ်တက်ကာကြီးအရာငှားရမ်းထားသည့်အိမ်မှဖေရှားပေးစီလိုမှုဆွဲဆိုရာအနိုင်ရရှိခဲ့သည်ဦးအောင်မြင့်ကမြို့နယ်တရားရုံး၏စီရင်ချက်နှင့်ဒီဂရီကိုမကျေနပ်သဖြင့်ရန်ကုန်တိုင်းတရားရုံးတွင်အယူခံဝင်ရာမအောင်မြင်သဖြင့်ဗဟိုတရားရုံးတွင်ဆက်လက်အယူခံဝင်သည် ဦးအောင်မြင့်သည်ဒေါ်ကျူကျူပိုင်းရန်ကုန်မြို့တောင်းကလာပခုနှစ်ရက်ကွယ်တစ္စာလန်းအေအမှတ်963ခုနှစ်ကိုငှားရမ်းနေထိုင်သူဖြစ်သည်ဒေါ်ကျူကျူကဦးအောင်မြင့်သည်1996ခုနှစ်ဒီဇင်ဘာလမှစ၍1996ခုနှစ်အောက်တိုဘာလအထိ34လအတွက်တလ1000ကျပ်8,290ပေးရန်ပြက်ကွက်ခဲ့ကြောင်း ငှားရမ်းကအကြွေများပေးရန်နိုတစ်ထုတ်တောင်းတော်လဲမရကြောင်းအိမ်ငှားရမ်းခြင်းကိုရက်စဲခဲ့တော်လဲဖယ်ရှားပေးခြင်းမပြုကြောင်းစသည်ဖြင့်အဆိုပြုကဦးအောင်မြင့်အားအချင်းဖြစ်အိမ်မှဖယ်ရှားပေးစီရန်တရားစွဲဆိုလေသည်ဦးအောင်မြင့်ကအချင်းဖြစ်ဥပစာအတွက်စံငှားရမ်းကိုတလ1ကျပ်60တတ်မှတ်ထားကြောင်းတရားလိုသည်မိမိထံနိုတစ်စာ2စောင်ပေးပို့ခဲ့ရာ ဒုတိယနိုတစ်စာပေးသည့်အချိန်မှစ၍ပထမနိုတစ်စာမှာပြည့်ပြည့်သွားကြောင်းဒုတိယနိုတစ်စာမှာလည်းဥပဒေနှင့်မညီညွတ်ကြောင်းစသည်ဖြင့်ထူချေသည်။ဤအမှုတွင်အငင်းမပွားသည့်အချက်မှာအချင်းဖြစ်အိမ်အတွက်စံငှားရမ်းကိုတလ1ကျပ်60တတ်မှတ်ထားသည့်အချက်ဖြစ်သည်။အယူခံတရားပြိုင်ဒေါ်ကျူကျူက တည်ခံခါကြီးနိုတစ်စာတွင်အင်္ဂါကအကြွေများကိုအောက်ပါအတိုင်းတွက်ချက်၍ဖော်ပြထားသည်လူကြီးမင်းသည်ကျွန်တော်တို့၏အမှုတေအား1,83,290လစာအင်္ဂါကပေါင်း2,180ကျပ်2,180တိတိပေးဆက်ရန်ပြက်ကွက်နေပါသည်1960ပြည့်နှစ်မြို့ပြဆိုင်ရာငှားရမ်းကကြီးကြပ်ရေးအောက်ပရိပုံမှဆနစ်တက်ကာကြီးအရာ ပေးပို့သောနိုတစ်စာတွင်အင်ရှင်သည်တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကကိုသာတောင်းခံခွင့်ရှိသည်စံငှားရမ်းကတတ်မှတ်ပြီးသည့်ဥပစာအတွက်တရားဥပဒေနှင့်အညီရထိုက်သောငှားရမ်းကမှာစံငှားရမ်းကသာဖြစ်သည်
Ancient, Dodger Judy, Tatekan Kaji, Notice at night, Dia Uberine and ye, Shatido, Nyangata, Bomo, Duncan Hazard, Bobbani the Pien, Shin Notice at ma, a soba Uberi Boma, Sunday Dick Kaji Ba, Biaran Samyane, Menino Doja, To Notice at Bo, a Taken Yue, Inga a Bo, Nilo Mo, Maswesso Nime, Dopey Yue, Tatekan Kaji, Notice at ma, Ancient Inga, Berenian Ba, Sigan Zamyane, Nino Mu Shimashi, Sisit Sompia, Meludoji. A tap of Yaba, Zamya Zang, E. Ajugango, Quimbu Yue, Mune Diayone, Dine Diayon do E. Sien Zenne, Digari Dogo, Pepia B. Toju Ju Sweso Dog Mugo, Diayon Ascensin, Sayne Dagua, Palalai D. Shinigago, Zangase Hu, Damadi.